အခုချိန်လောက်ဆိုလို့ရှိရင်တော့ social media မှာဒီပုံနေအဲ့ဒါတွေကိုမြင်မှုပြီးသားဖြစ်နေမှာပါမမြင်ချင်မှအဆုံးပါပဲဆိုတော့အဲ့ဒီပုံတွေရဲ့နောက်ွယ်ကကိစ္စလေးတွေအကြောင်းပြောလိုက်အောင်Okay, TBH Labs နေကြိုဆိုပါရစေကျွန်တော်တို့ဒီနေ့မှာ James Webb Space Telescope အကြောင်းပြောမှာပါဆိုတော့ဒီအာကာသသိပ္ပံနဲ့မရင်းနှီးတဲ့ပုံမှန်သူတော်များများအတွက်ခုနကကျွန်တော်ပြလိုက်တဲ့ပုံတွေကဘာမှမဟုတ်ဘဲနဲ့ဒီတိုင်းကြော်ပြီးတော့ကြည့်သွားခြင်းစရာပုံတွေပဲဒါပေမဲ့တကယ်တမ်းကျတော့ဒီပုံတွေကကမ္ဘာတစ်လွှား astronomer တွေအတွက်ရောလူသားမျိုးနွယ်တွေအတွက်ရောပြောမယ်ဆိုတမိုင်းဝင်ပေါ့နော်မှတ်တမ်းတင်ရလောက်အောင်ကြီးကြီးမားမားကိစ္စတစ်ခုပါအဲ့ဒီအကြောင်းကိုပြောခင်မှာကျွန်တော်တို့ကအရင်ဆုံးဘယ်လောက်အထိသေးလဲဆိုတာကနေပြီးတော့စပြီးတော့ပြောကြမယ်ပေါ့နော်လူတွေရဲ့အုံနောက်ကအဲ့ဒါကိုကိန်းကနန်းအနေနဲ့မြင်အောင်ကြည့်ဖို့အရန်ခက်တယ်ဆိုတော့ YouTube က size comparison လေးတစ်ခုပြပေးမယ်အခုပြထားတဲ့ဗီဒီယိုမှာမြင်ရတဲ့အတိုင်းပဲပေါ့နော်ကျွန်တော်တို့နေအဖွဲ့အစည်းတည်ရှိတဲ့ဒီ Milky Way Galaxy ဆိုတဲ့ကောင်တစ်ခုတည်းနဲ့တင် light year အလင်းနှစ်ပေါင်း3သိန်းလောက်ကျယ်တယ်ဆိုလိုတာခင်ဗျားအလင်းရဲ့အလျင်ဖြစ်တဲ့တစ်စက္ကန့်မှာကီလိုမီတာ3သိန်းနှုန်းနဲ့သွားမယ်ဆိုရင်တော့ Milky Way Galaxy ဟိုဘက်ထိပ်ဒီဘက်ထိပ်ရောက်ဖို့နှစ်ပေါင်း3သိန်းလောက်ကြာတယ်ဆိုတော့စัจ java လာထဲမှာအဲ့လိုမျိုး galaxy တွေအများကြီးရှိတယ်ဆိုတော့ခုနကခင်ဗျားမြင်လိုက်ရတဲ့ James Webb Space Telescope နဲ့ရိုက်ထားတဲ့ Galaxy Cluster ပေါ့နော် SMACS ပေါ့အဲ့ဒီကောင်ရဲ့ပုံက 13.1 billion light years အကွာအဝေးမှာရှိတဲ့ Galaxy Cluster ဆိုတော့နှစ်ပေါင်း10သိန်းဆိုရင်1 million year ဗျာအဲ့ဒီ1 million year အခုပေါင်း1000ဆိုတော့မှ1 billion year ဆိုတော့အလင်းနှစ်တန်းပေါင်း13100အဲ့ဒီကွာအဝေးမှာရှိတဲ့ galaxy တွေပုံမြင်နေရတာပါအဲ့ဒါဟိုမှာကျွန်တော်တို့အခုလက်ရှိမြင်နေရတာ real time ဒီအခုလက်ရှိပုံရိပ်တွေမဟုတ်ဘူးလွန်ခဲ့တဲ့နှစ်တန်းပေါင်း13100နေဖြစ်ခဲ့တဲ့ပုံရိပ်တွေလို့ပြောရမယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီအချိန်နှုန်းကအလင်းကကျွန်တော်တို့စီကိုရောက်ဖို့လမ်းမှာအချိန်အလောက်ကြာတော့ဆိုတော့ပြောရမယ်ဆိုလို့ရှိရင်အဲ့ဒီ telescope ကြီးနဲ့အဝေးကိုကြည့်လိုက်မယ်ဆိုလို့ရှိရင်ဒါအရင်ခက်ကိုပြန်ကြည့်နေရတယ်လို့ပဲသိလားထားပါတော့အလင်းနှစ်တစ်နှစ်အကွာအဝေးကပစ္စည်းတစ်ခုကိုကျွန်တော်တို့အဲ့ဒီ telescope နဲ့ကြည့်မယ်ဆိုရင်လွန်ခဲ့တဲ့တစ်နှစ်ကပုံရိပ်ကိုမြင်ရမယ်အလင်းနှစ်10နှစ်ကွာအဝေးကဟာကိုကြည့်မယ်ဆိုရင်လွန်ခဲ့တဲ့10နှစ်ကပုံရိပ်ကိုမြင်ရမယ်ဒါလို့ဆိုရင်တော့သဘောပေါက်ပြီလို့ထင်တယ်ဆိုတော့လက်ရှိသိပ္ပံပညာအရလွန်ခဲ့တဲ့13 billion years မှာတော့ Big Bang လို့ခေါ်တဲ့ပေါက်ကွဲမှုကြီးဖြစ်ပြီးတော့ဒီစัจ java လာကြီးကအစပြုထားတာလို့ယူဆတဲ့အတွက်အဲ့လိုမျိုးလွန်ခဲ့တဲ့13.1 billion light years မှာတော့early universe ပေါ့နော် universe စပြီးတော့ဖြစ်လာတဲ့အချိန်မှာတော့ဘာတွေဖြစ်ခဲ့လဲဆိုတာကိုသိရခြင်းဒီစัจ java လာကြီးဘယ်လိုဖြစ်လာလဲ origin of universe ပေါ့နော်အဲ့ဒါကိုဆက်လေ့လာဖို့အတွက်အများကြီးအထောက်အကူဖြစ်တယ် universe တွေဘယ်လိုစဖြစ်လာလဲ galaxy တွေဘယ်လိုဖြစ်လာတာလဲဂျိုတွေကဘယ်လိုဖြစ်လာတာလဲတခြားကျယ်တွေကိုပတ်နေတဲ့ဂျိုတွေရဲ့လေထုထဲမှာဘယ်လို molecule တွေရှိလဲအဲ့ဒီမေးခွန်းတွေအကုန်လုံးအတွက်ဒီ James Webb Space Telescope ကအဖြေတချို့ကိုရှာပေးနိုင်လိမ့်မယ်ဒါလို့ဆိုလို့ရှိရင်ဘာလို့ဒီပုံရိပ်တွေကအရေးရမ်းပါလဲဆိုတာကိုသဘောပေါက်လိမ့်မယ်လို့ထင်တယ်ပေါ့နော်အဲ့ဒီပုံရိပ်တွေရဖို့အတွက် James Webb ကိုဘယ်လိုတည်ဆောက်ထားရလဲဒီ telescope ကဘာတွေလုပ်နိုင်သေးလဲအဲ့ဒါကို tech အမြင်မှကနေပြီးတော့ဆက်ကြည့်ရအောင်ဆိုတော့ဒီ telescope အကြီးကြီးကနေပြီးတော့ထွက်လာတဲ့ပုံတွေကအရမ်းမိုက်တယ်အရမ်းကောင်းတယ်ပေါ့နော်အဲ့လိုရဖို့ကိုတို့ဒီ telescope ကြီးကိုဘယ်လိုဖန်တီးထားလဲဆိုတော့တို့မှာကင်မရာတွေအလင်းပြန်တဲ့မှန်ပြားတွေမှန်ဘလူးတွေတခြားသော electronic အစိတ်ပိုင်းတွေအများကြီးပါတယ်အရိုးရှင်းဆုံးပြောရရင်ကင်မရာတက်ထားတဲ့မှန်ပြောင်းအကြီးတစ်ခုအဲ့ဒါကိုအာကာသတွေကိုတင်ထားတာအဲ့ဒီအာကာသတွေကနေပြီးတော့ဓာတ်ပုံတွေရိုက်ပြီးကိုရီကိုပြန်ပို့ပေးတာပေါ့သူတို့မှာအရေးကြီးတဲ့အစိတ်ပိုင်းတွေကအများကြီးပဲအဲ့ထက်တစ်ခုကအဝေးကလာတဲ့အလင်းတွေကိုဖမ်းယူပေးနိုင်မဲ့အလင်းပြန်မှန်ချက်အကြီးပါတယ်အဲ့ဒီမှန်ချက်ကြီးမှန်ချက်သေးသေးလေးတွေအများကြီးဆက်ပြီးတော့တိဆောက်ထားရတာဘာလို့လဲဆိုတော့အဲ့လောက်ကြီးတဲ့မှန်ချက်ကြီးကိုအာကာသထဲတည်ဝဖို့အတွက်အခက်အခဲရှိတယ်ဗျာဆိုတော့မှန်ချက်ကြီးကိုခောက်ပြီးတော့တည်ဝလို့ရအောင်လို့အပိုင်းသေးသေးလေးတွေလုပ်ပေးထားလိုက်ရတယ်ဒါပထမဦးဆုံးသော challenge ပဲပေါ့နော်ဒီမှာတွေမဲ့ engineer တွေတော်တော်လေးအများကြီးအားစိုက်ပြီးတော့အများကြီးစဉ်းစားပြီးတော့လုပ်ထားလိုက်ရတယ်ပေါ့အဲ့ဒီမှန်ချက်ကြီးရဲ့ဒေါင်းဖြတ်အကျယ်က22ပေကျော်ရှိတယ်သူကအရင်ရှိပြီးသားဒီ Hubble telescope ထက်ပိုကြီးတယ်ဒါပေမဲ့အလေးချိန်က240ပေါင်လောက်ပိုပေါ့တယ်သူ့မှာပါတဲ့မှန်ချက်အသေးတစ်ချက်ကိုဒေါင်းဖြတ်တိုင်းမယ်ဆိုရင် 4.3 ပေကျယ်အဲ့လိုအချက်ပေါင်း18ချက်နဲ့တိဆောက်ထားတယ်အဲ့ဒီအချက်လေးတွေကိုပြောင်းအောင်ကွက်လိုမျိုးဒီ hexagonal shape တွေလုပ်ထားတယ်ပေါ့နော်ဒါမှခောက်လို့ပြုတ်လို့လွယ်မယ်ဆိုတော့အဲ့ဒီမှန်ချက်18ချက်ကိုအသေးစိတ်ချိန်ပေးနိုင်မဲ့စက်ပစ္စည်းတွေမော်တာတွေအဲ့ဒါတွေလည်းပါတယ်
တို့ဟာတွေကဘလောက်တိုင်းတာအထိတိကျအောင်ချိန်ပေးနိုင်လဲဆိုတော့လူစပင်ရဲ့အပုံတပေါင်းပုံတပုံစာပဲရှိတဲ့အတိုင်းတာလေးအထိကိုတိကျအောင်ချိန်ပေးနိုင်တယ်အဲ့လိုချိန်ပေးနိုင်မှလည်းဟိုးဝေးရဟာတွေကိုအတိအကျရိုက်လို့ရမှာဟုတ်ဘာလို့လဲဆိုတော့ခင်ဗျားစဉ်းစားကြည့် Samsung Galaxy S22 Ultra တို့ဘာတို့မှာ100 times နဲ့ဒီ telescope ရိုက်လို့ရတယ်မလားထားပါတော့ဟိုးဝေးမှာရှိနေတဲ့ပစ္စည်းတစ်ခုအဲ့ဒါကိုခင်ဗျားအစတရားချက်ပြီးတော့ရိုက်ထားတဲ့အချိန်မှာလဲလဲနဲ့လှုပ်လိုက်တာနဲ့ဟိုမှာမြင်ကွင်းရအများကြီးပြောင်းသွားသလိုပဲအဲ့လိုပဲဒီမှာလဲ zoom ကိုအသေးချဲ့ထားရတာဆိုတော့အဲ့လောက်ထိမှမတိကျရင်ပုံတွေကောင်းကောင်းရိုက်လို့မရဘူးတေချာချိန်ပြီးရိုက်လို့မရဘူးပေါ့ဗျာပြီးတော့အဲ့ဒီမှန်ချက်တွေကင်မရာ module တွေတင်ထားတဲ့အုံလိုက်ကြီးကိုဟိုဘက်လှည့်ဒီဘက်လှည့်နိုင်အောင်လို့မော်တာအကြီးကြီးတွေပါသေးတယ်အရှင်းဆုံးပြောရရင်သူ့မှာချိန်ဖို့အတွက်ကိုချိန်လို့ရတဲ့အနေထားပေါင်းအများကြီးရှိတယ်ဆက်ဆက်ရရင်အဲ့ဒီမှန်ချက်အကြီးကြီးကနေပြီးတော့ဖမ်းလိုက်တဲ့အလင်းကိုနောက်ထပ်မှန်တစ်ချက်နဲ့ပြန်ဖမ်းယူတယ်အဲ့ဒီမှန်ကတော့ရှင်းနားလေးမှာပါတဲ့ size သေးမှန်တစ်ချက်ပေါ့နော်အဲ့ဒီမှန်ကနေတစ်ဆင့်အထဲမှာရှိတဲ့ကင်မရာတွေစီကိုအလင်းပြန်ပြီးတော့ပို့ပေးတယ်အဲ့ဒီကင်မရာနေမှာဝင်လာတဲ့အလင်းကိုပုံတပုံဖြစ်အောင်ဆင်းဆင်းဖန်တီးထားတာတကယ်ဒီနေရာမှာကင်မရာလို့အလွယ်သာပြောတာပေါ့နော်တကယ်ကကင်မရာဆိုတာထက်သူ့ရဲ့ system အရာပါတာတွေက near infrared camera near infrared spectrograph near infrared instrument fine guidance sensor near infrared image and slitless spectrograph မလေးဟက်ရှေးတာဆိုတော့ဒီ sensor တွေကိုအချင်းချုပ်လုံရင်းတို့ရှင်းပြောရမယ်ဆိုရင်လူမျက်လုံးနဲ့လွယ်လွယ်မမြင်နိုင်တဲ့အလင်းမျိုးကိုဖမ်းပြောမယ်ဆိုအနီအောက်ရောင်ခြည်လို့ခေါ်ရတယ်တဲ့ infrared ကိုအဲ့ဒါကိုဖမ်းပြီးတော့အဲ့ဒီကနေမလိုတာတွေကိုဖယ်လိုတာတွေကိုယူအများကြီး filter လုပ်ပြီးတော့ကွန်ပျူတာတွေနဲ့အများကြီး process လုပ်ပြီးတော့မှလိုချင်တဲ့ပုံမျိုးကိုရတာအဲ့ဒီကနေရိုက်လိုက်ကြတဲ့အဲ့ဒီပုံတန်းထွက်တာမဟုတ်ဘူးပြီးတော့ infrared ကိုရိုက်တာဖြစ်တဲ့အတွက်သူက color ဓာတ်ပုံမဟုတ်ဘူးဗျာသိလား infrared camera တွေနဲ့ရိုက်ရင်ပုံတွေမြင်ဘူးမယ်ထင်တယ်ဒီလိုမျိုးတွေလေအဲ့ဒီပုံစံမျိုးကနေပြီးတော့မှဒီလိုအယောင်ထွက်အောင်လုပ်ထားတာအလွယ်ဆုံးပြောရရင်ခင်ဗျားတို့လက်ထဲမှာရှိနေတဲ့ဖုန်းတွေလိုပဲအမျိုးမျိုးသုံးလို့ရအောင်သူ့မှာလည်းကင်မရာဆင်ဆာ၄ခုပါတယ်ဒါပေမဲ့ခင်ဗျားဖုန်းမှာကင်မရာတစ်လုံးကိုတပုံရိုက်ပေးနိုင်တယ်ဒီမှာပါတဲ့ကင်မရာကျတော့အကုန်လုံးပေါင်းလိုက်ပြီးတော့မှခင်ဗျားတို့အခုမြင်အလွယ်ဆုံးပြောရရင်ခင်ဗျားတို့လက်ထဲမှာရှိနေတဲ့ဖုန်းတွေလိုပဲအမျိုးမျိုးသုံးလို့ရအောင်သူ့မှာလည်းကင်မရာဆင်ဆာ၄ခုပါတယ်ဒါပေမဲ့ခင်ဗျားဖုန်းမှာကင်မရာတစ်လုံးကိုတပုံရိုက်ပေးနိုင်တယ်ဒီမှာပါတဲ့ကင်မရာကျတော့အကုန်လုံးပေါင်းလိုက်ပြီးတော့မှခင်ဗျားတို့အခုမြင်ဘူးထားတဲ့ပုံတွေကို high resolution နဲ့ရိုက်ပေးထားတာတခုစိတ်ဝင်စားဖို့ကောင်းတာသူတို့စီကိုဝင်လာတဲ့အလင်းတွေကဟိုးဝေးရက်လာတာလည်းဖြစ်သလိုအရန်များတဲ့အလင်းတန်းတွေလည်းဖြစ်တယ်ဆိုတော့အဲ့ဒီအများကြီးကိုလက်ခံပြီးတော့အလုပ်လုပ်ပေးဖို့အတွက်အဲ့ဒီ sensor module အကြီးကြီးကအရန်အေးနေမှကောင်းကောင်းအလုပ်လုပ်ပေးနိုင်တယ်လို့ပြောတယ်ဆိုတော့ကောင်းကောင်းအေးပေးရတယ်ပေါ့နော်ဆိုတော့အဲ့ဒီ module လိုက်အတုံးလိုက်ကြီးကို cooling ပေးဖို့အတွက် system ကြီးတစ်ခုလည်းထည့်ပေးရသေးတယ်ဘယ်လောက်တောင်အေးပေးရလဲဆို -273 degree Celsius အထိကိုအေးတယ်အဲ့လောက်အေးနေအောင်ပဲဒီ sensor အတွက်ကို cryo cooler ဆိုတဲ့ဟာကြီးကိုအရင်လောက်ရတယ်အဲ့ဒီ cooler ကြီးဖြစ်လာအောင် develop လုပ်ရတာနေမယ်တော်တော်လေးရှုပ်ထွေးတယ်တော်တော်လေးလည်းအကုန်ကြများတယ်ဒါ sensor အတွက်ပဲရှိသေးတယ်နော်တကယ်က James Webb telescope မှာနေရဲ့အလင်းရောင်အပူချိန်တွေကိုကာကွယ်ပေးဖို့တခြားသောအစိတ်ပိုင်းတွေလည်းပါတယ်အခုဒီပုံမှာဆိုလို့ရှိရင်နေကပြားတွေကိုမြင်ရလိမ့်မယ်အောက်နားမှာ sunshine လို့ရေးထားတဲ့အပိုင်းအဲ့ဒီအပိုင်းလေးတွေကပပလေးတွေအဲ့ပပလေးတွေကိုငါးတက်ထပ်ပေးထားရတယ်ဒါပေမဲ့တစ်ခုနဲ့တစ်ခုနဲ့ထိမနေဘူးတက်စီပေါ့နော်ဘယ်လိုလုပ်လဲဆိုလို့ရှိရင်အပြင်ဆုံးအလွှာခံရတဲ့အပူချိန်ကိုနောက်ထပ်အလွှာနည်းနည်းပဲခံရတယ်နောက်ထပ်တစ်လွှာပိုနေတယ်နောက်ထပ်တစ်လွှာမှာပိုနေတယ်အဲ့လိုနဲ့နောက်ဆုံးအလွှာရောက်မှာတော်တော်လေးအပူတက်တာနေပြီပေါ့အပြင်ဆုံးအလွှာက125 degree Celsius လောက်ပူတယ်အောက်ဆုံးအလွှာက -235 degree Celsius အဲ့ဒီနေကပြားတွေကအကျယ်ဆုံးနေရာမှာ69ပေရှိတယ်ဘေးဘက်အကျယ်အနေနဲ့ဆိုလို့ရှိရင်46ပေရှိတယ်လွယ်လွယ်ပြောရရင်ဗျာတာမန်ခြံဝင်းတွင်းဝင်းစာလောက်ရှိတယ်ပြီးတော့အဲ့ဒီ telescope ကြီးတစ်ခုလုံးအလုပ်လုပ်ဖို့အတွက်ကို power ကျွေးရသေးတယ်အဲ့ဒီအတွက်ကိုသူ့မှာ solar array တွေပါတယ်အဲ့ဒါနဲ့ပဲသူက power ကျွေးထားမှာဆိုတော့ power နဲ့ပတ်သက်လို့ကတော့တိတ်ပြီးတော့ဆန်းဆန်းကြဲကြဲတော့မဟုတ်ဘူးဒါပေမဲ့ဆန်းကြဲတာကဒီ web ကိုကဘာနေပြီးတော့မိုင်မောင်း9,300,000ကျော်မှာထားထားတာအာဂါသထဲမှာတင်ထားရဲဆိုပေမဲ့ကဘာနဲ့နီးနီးလေးမဟုတ်ဘူးအရင်တုန်းကတင်ထားခဲ့ဘူးတဲ့ Hubble ကကြတော့ကဘာနေပြီးတော့မိုင်360လောက်ပဲကွာတာဆိုတော့တော်တော်လေးနီးတယ်ဗျာ web ကိုဘာလို့အဲ့လောက်အဝေးမှာထားရလဲဆိုတော့အကြောင်းရင်းတွေကတော့အများကြီးပဲအဲ့ထက်ကမြင်သာတဲ့တစ်ခုဆိုလို့ရှိရင်ကဘာတို့လတို့နေတို့စီကနေပြီးတော့ထွက်လာတဲ့အလင်းပြန်လာတဲ့ဟာတွေကဒီ telescope အတွက်အနှောက်အယှက်ဖြစ်စေနိုင်လို့အဝေးကိုတင်ပင်ပို့ထားတာအဲ့ဒါကြောင့်မို့လို့လေသူ့ကိုဒီ L2 ဆိုတဲ့နေရာမှာထားထားတာဒါနဲ့ဒီလောက်အဝေးကိုပို့ထားတဲ့ကင်မရာအကြီးကြီးစီကနေပြီးတော့ဘယ်လိုမျိုးပုံတွေရိုက်ကဘာပေါ် data ဘယ်လိုပြန်ပို့လဲပြောမယ်ဆိုရင်တော့ခင်ဗျားတို့အိမ်က Wi-Fi တို့GPS ကိုအလုပ်လုပ်သလိုပဲ web ဆိုတာကလေတကယ်တမ်းကတော့ကင်မရာတက်ထားတဲ့ဂျိုတူတစ်ခုပဲဟုတ်ဒီတော့သူ့မှာအဝေးကနေပြီးတော့ဒီကဘာပေါ်ကနေပြီးတော့ control station ကိုလှမ်းပြီးတော့အဆက်အသွယ်လုပ်ဖို့အတွက် radio system တစ်ခုပါတယ်
A system ကကဘာပေါ်မှာတုံးနေတဲ့ phone တို့ GPS တို့ Wi-Fi တို့လို line သေးလေး line လိုလေးတွေမဟုတ်ဘူးသူက Huawei ရနေလာတာဆိုတော့သူ့ရဲ့ frequency number အကြီးတယ်အတိအကျဆိုလို့ရှိရင် 25.9 GHz ရှိတယ်အဲ့ဒါ satellite connection frequency range ကိုရောက်သွားပြီ NASA ကဒါနဲ့ပတ်သက်ပြီးတော့စီးရင်ထုတ်ထားတာရှိတယ်ပေါ့နော်အဲ့ဒီ satellite connection တွေထဲမှာ range တွေကအမျိုးမျိုးရှိတယ်ဒီ web မှာသုံးထားတဲ့ဟာဒီဇေယျအရဆိုလို့ရှိရင် K range ထဲမှာပါတယ်အကြမ်းမြင်ပြောရရင်သူ့စီကနေပြီးတော့ကဘာပေါ်ကနေ station တစ်ခုခုစီကို data လှမ်းပို့ပေးနိုင်တဲ့ rate က100 megabit per second လောက်ထိရှိတယ်တခုရှိတာဒီ frequency range ကဂျိုရုအတွက်နီးပညာအသစ်ပဲရှိနေသေးတယ်ပြီးတော့ပို့ပြီးတော့တိကျဖို့လိုတဲ့အတွက်မိုးရွာတာတို့ရာသီဥတုမကောင်းတာတို့ရှိခဲ့မယ်ဆိုရင်လည်းသူ့ရဲ့အဆက်တွေကိုအနှောက်အယှက်ဖြစ်နိုင်နေတယ် Okay ဒါဆိုရင်ဘာဖြစ်လို့ဒီလောက်ထိတိကျဖို့လိုတဲ့ဒီလောက်ထိခက်ခဲတဲ့ connection အမျိုးအစားကိုရွေးပြီးတော့သုံးနေတာလဲလို့မင်းကောင်းမေးချင်တယ်ဘာလို့သုံးတာလဲဆိုတော့တခြား connection တွေကအသုံးများပြီးတော့ကြက်နေလို့တင်မင်တာကိုရွေးပြီးတော့သုံးလိုက်တာမျိုးဖြစ်နေတယ် data connection ပိုကောင်းအောင်လို့ပေါ့နော်ဆိုတော့ရှင်းပြောရရင်ကဘာပေါ်ကဟာတွေနဲ့တော့တိုက်ရိုက်ရှင်ပြလို့မရဘူးပြီးတော့ဒီ web ကနေထွက်လာတဲ့ပုံတစ်ပုံက140 megabyte လောက်ရှိတယ် megapixel နဲ့ပြောရမယ်ဆိုရင်123 megapixel လောက်ရှိတယ်ပြီးတော့ဒါကို compress မလုပ်ဖ ೇನೆ ကဘာပေါ်ကိုပို့ရတာဒီမှာစိတ်ဝင်စားဖို့ကောင်းတာက web ပုံမှာ data သိမ်းထားဖို့က storage အနေနဲ့ 68GB ပဲပါတယ်ခင်ဗျားလက်ထဲမှာကင်ထားတဲ့ဖုန်းတွေထက်တော့မှ web က storage ပုံနေသေးတယ်တော်တော်များများ8128ဖြစ်နေပြီဆိုတော့ပြီးတော့ဒီ telescope ကြီးကိုသူ့အတွက်သတ်မှတ်ပေးထားတဲ့ပတ်လန်းတစ်ခုပေါ်မှာအကြာကြီးပတ်နေနိုင်အောင်လို့သူကလောင်စာတွေစီတွေတခြားသော chemical တွေထည့်ပေးရသေးတယ်အဲ့ဒါတွေသုံးပြီးတော့ဒီ thruster တွေနဲ့ဒီ telescope ကြီးကိုခိုးရွှေ့ရွှေ့လောက်ရတာပေါ့နော်ဒါပေမဲ့သူတို့တွက်ချက်ထားတဲ့အတိုင်းဆိုလို့ရှိရင်ဒီ telescope ကြီးကနောက်ထပ်10နှစ်လောက်ထိလှုပ်လို့မယ်လို့ပြောတယ်ဒီ telescope ကြီးကအိုသွားလို့နီးပညာတွေကနောက်ကျသွားလို့ဆိုတာမျိုးမဟုတ်ဘဲနဲ့သူ့မှာပါတဲ့လောင်စာစီတွေကုန်သွားပြီးတော့သူပတ်နေကြပတ်လန်းတိုင်းမပတ်နိုင်တော့လို့ဆိုတာမျိုးအဲ့မျိုးကြောင့်ဒီတက်တန်းတစ်ခုသတ်မှတ်ပေးလိုက်ရတာပေါ့နော်ဆိုတော့ပုံမှန်ပြထားတဲ့အတိုင်းပဲဒီ James Webb ကနေရိုက်ထားတဲ့ပုံတွေကတော်တော်ကြီးကို clarity ကောင်းတာကိုတွေ့ရလိမ့်မယ်1990လောက်တုန်းကတင်ခဲ့တဲ့ Hubble telescope နဲ့ရှင်လိုက်ရင်သူ့ရဲ့ clarity ကအများကြီးကိုတိုးတက်လာတယ်ပုံကမြားပြထားတဲ့နေရာမှာ Hubble telescope မှာမတွေ့နိုင်တဲ့ star cluster လေးတွေကို James Webb မှာကောင်းကောင်းထင်ထင်ရှားရှားတွေ့ရတယ်ပြီးတော့အခုပုံမှာပြထားတဲ့အတိုင်းပဲ Hubble ကဒီ toddler galaxy တွေလောက်ပဲမြင်နိုင်တဲ့အချိန်မှာ James Webb က baby galaxy တွေလောက်ထိမြင်နိုင်တယ်ဒီလိုဖြစ်ရခြင်းရဲ့အဓိကအကြောင်းရင်းနေရာတစ်ချက်က James Webb က infrared telescope ဖြစ်နေတာကြောင့်လည်းပါတယ် universe က big bang ကနေပြီးတော့ expand ဖြစ်နေပြန်ကားနေတဲ့အတွက်အလင်းတွေရဲ့ wavelength တွေကိုလည်းဒီဆွဲဆန်းလိုက်တဲ့လိုမျိုးဖြစ်သွားပြီးတော့ wavelength တွေကပိုရှည်သွားတယ်ဆိုတော့ Huawei ရဲ့ galaxy တွေကိုပုံမှန်အလင်းရဲ့ visible light wavelength မှာမမြင်ရတော့ဘဲနဲ့ infrared light အနေနဲ့မှပဲမြင်ရတော့တာမျိုးရှိတယ်ဒါကြောင့်ဒီ James Webb လိုမျိုး infrared telescope တွေက early galaxy တွေကိုလေ့လာဖို့အတွက်ပို့ပြီးတော့အဆင်ပြေစေနိုင်တယ်ပြီးတော့ James Webb က infrared spectroscopy ဆိုတဲ့ဘိုင်းမှာလည်းကျန်းတယ်သူ infrared spectroscopy ဆိုတာကအရာဝတ္ထုတွေရဲ့ infrared light ပုံကိုတုံ့ပြန်တဲ့ပုံစံကိုစစ်ဆေးပြီးတော့အဲ့ဒီအရာဝတ္ထုတွေကဘာနဲ့တိဆောက်ထားလဲဆိုတဲ့ composition ကိုပါသိနိုင်တဲ့နည်းပညာတော်တော်လေးကျန်းတယ်ပုံကြည့်လိုက်တာနဲ့ဒီကောင်ကတဲနဲ့လှုပ်ထားတာဟိုကနေလှုပ်ထားတာအဲ့လိုမျိုးပေါ့နော်ဘယ် molecule တွေတိဆောက်ထားလဲဆိုတာကိုသိနိုင်တာပေါ့အခုဒီမှာပုံမှန်ပြထားတဲ့အတိုင်းပဲအလင်းနှစ်1120အကွာအဝေးက WASP Webb 96b လို့ခေါ်တဲ့ဂျိုကြီးကလေထုထဲမှာဘာတွေနဲ့ဖွဲ့စည်းထားလဲဆိုတာကိုသိရတယ်အဲ့ဒီနည်းပညာလေထုထဲမှာရင်ငွေ့ရှိမလားမရှိမလားဆိုတာကိုသိနိုင်တဲ့အတွက်တခြားဂျိုပေါ်မှာတခြားသက်ရှိတွေရှိနေလားဆိုတာမျိုးပါရှိနိုင်လားရှိနေလားရှိခဲ့လားအဲ့ဒါကိုပါရှာဖွေလို့ရနိုင်တယ်နောက်တစ်ချက်ကဒီဖုံမှုန့်တွေ gas တွေအဲ့ဒါတွေကိုဖောက်ပြီးတော့ကောင်းကောင်းမြင်နိုင်တဲ့အချက်အခုမြင်ရတဲ့ပုံက Southern Ring Planetary Nebula ပါတော့အလဲမှာရှိနေတဲ့ကြယ်က tiny white dwarf အဖြစ်ပြောင်းသွားပြီးတော့အပြင်အလွှာတွေကို gas တွေ dust တွေနဲ့မှုတ်ထုတ်နေတာတကယ်တော့ near infrared နဲ့ရိုက်ထားတဲ့အတွက်ပထမပုံမှာမြင်ရတဲ့အကြောင်းတောက်နေတဲ့ကြယ်ကကျွန်တော်တို့ပြောတဲ့ white dwarf မဟုတ်သေးဘူးဒါက combinion star လို့ခေါ်တဲ့ကြယ်တကယ် white dwarf ကသူ့ဘေးကအလင်းရောင်မှိန်နေတဲ့ကြယ်လေးသူ့ဖုန်တွေကွယ်နေတဲ့အတွက်ပထမပုံမှာမမြင်ရဘဲနဲ့ဖုန်တွေကိုဖောက်ပြီးတော့ရိုက်ထားတဲ့ mid infrared နဲ့ရိုက်ထားတဲ့ဒုတိယပုံမှာမမြင်ရတာဆိုတော့ James Webb က infrared sensitivity လည်းအရန်ကောင်းတယ်ဖုန်တွေကိုလည်းဖောက်ပြီးတော့မြင်နိုင်တဲ့အတွက် galaxy ထဲမှာရှိနေတဲ့အရာဝတ္ထုတွေကိုအနှောက်အယှက်မရှိဘဲနဲ့ရှင်းရှင်းလင်းလင်းမြင်ရစေတယ်ဆိုတော့ဒီရက်အတွင်းမှာဒီ James Webb ကနေရိုက်ထားတဲ့ပုံနည်းနည်းရပဲဒီ astronomer တွေကို research လုပ်ဖို့ data တွေအများကြီးကိုရသွားစေတယ်ပြီးတော့ဒီ telescope ကြီးအကြီးကိုရဖို့အတွက်ပေါ့နော်ကုန်ကျသွားတဲ့ငွေပမာဏတွေတုံးလိုက်ရတဲ့လူတွေပေးလိုက်ရတဲ့အချိန်တွေကုန်လိုက်သမျှသောအရာတွေအတွက်လူတွေကပြန်ရတဲ့အရာတော်တော်လေးကိုပို့ပြီးတော့တန်ဖိုးရှိတယ်သူစီကနေရမယ့်ပုံတွေလေးလာစရာတွေကနောက်ထပ်နှစ်အများကြီးနောက်လာမယ့်လူတွေအတွက်အများကြီးအကျိုးရှိနိုင်တယ်ဆိုတော့နောက်ထပ်နှစ်တွေနောက်လတွေနောက်တစ်ခေါက်တွေမှာဘလို့ပုံတွေဘလို့စိတ်ဝင်စားစရာတွေနဲ့ဘလို့ဆန်းကျယ်တဲ့ဟာတွေကိုထပ်တွေ့နိုင်အောင်မလဲမြင်နိုင်အောင်မလဲအဲ့ဒါကတော့တော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်
ဖြစ်နိုင်တာတွေကတခုဆိုရင်ဗျာနော်လူနေလို့ရတဲ့နောက်ထပ်ဂျိုတစ်ခုဒါမှမဟုတ်တက်ရှိတဲ့နောက်ထပ်နေရာတစ်ခုကိုတွေ့ခေါင်းတွေ့လာရနိုင်တယ်ဒါမျိုးရှာဖွေမှုတွေကဘယ်လိုပြောမလဲစိတ်ကူးရင်တော့ဆန်ကောင်းဆန်နိုင်တယ်ဒါပေမဲ့ဖြစ်နိုင်တယ်ဗျာဆိုတော့ခင်ဗျားတို့ရောဒီပုံတွေဒီ telescope တွေနဲ့ပတ်သက်တာတွေကိုဘယ်လိုမြင်လဲဘယ်အပိုင်းကိုပို့ပြီးတော့စိတ်ဝင်စားလဲအောက်က comment မှာထုံးစံနိုင်မယ်ဝင်ရောက်ဆွေးနွေးညှိခုံပေးသွားလို့ရပါတယ် okay နောက်နေ့မှတွေ့တော့